အလုံးသောယောဂီအပေါင်းတော်ကောင်းတို့နိဗ္ဗာန်ရောက်ဖို့ရန်အတွက်ဘာလို့အပ်တယ်လဲဆိုရင်စင်ကြယ်ခြင်းတရားနဲ့ပြည့်စုံဖို့လိုအပ်ပါတယ်ဘာတရားနဲ့လဲစင်ကြယ်ခြင်းတရားဆိုတာပါဠိလိုတော့ဝိသုဒ္ဓိလို့ခေါ်ပါတယ်စင်ကြယ်နေရမယ်ဘာလို့စင်ကြယ်နေရမလဲဆိုရင်တော့ကိလေသာတရားတွေစင်ကြယ်နေရမယ်နော်မှန်ပါပါကိလေသာတရားတွေစင်ကြယ်နေရမယ်ကိလေသာတရားတွေစင်ကြယ်ခြင်းကိုလည်းဝိသုဒ္ဓိလို့ခေါ်တယ်အရိကိလေသာတရားတွေစင်ကြယ်အောင်ကြိုးစားတဲ့နေရာမှာမိမိရဲ့တန်တမှာအတိကလေးတွေလည်းစင်ကြယ်နေရမယ်အရိအတိကလေးတွေစင်ကြယ်နေခြင်းကိုလည်းဝိသုဒ္ဓိလို့ဒီလိုခေါ်တယ်နော်အတိကလေးတွေစင်ကြယ်လာတဲ့အခါကျတော့ဘာဖြစ်လာလဲဆိုရင်အမြင်ကလေးတွေလည်းစင်ကြယ်လာတာပေါ့အသည်အမြင်ကလေးတွေစင်ကြယ်တယ်ဆိုတာကိုလည်းပဲဝိသုဒ္ဓိလို့ခေါ်တယ်နော်အဲ့ဒီအမြင်ကလေးတွေစင်ကြယ်လာတဲ့အခါကျတော့ဘာဖြစ်လာသလဲဆိုတော့ကိုယ့်ရဲ့ဘဝဟာလည်းပဲစင်ကြယ်လာတယ်အဲ့ဒီဘဝစင်ကြယ်လာတာကိုလည်းပဲဝိသုဒ္ဓိလို့ခေါ်တယ်နော်မှန်ပါဗျာအဲ့ဒါကြောင့်မလို့အခြေခံကတော့မိမိတို့ရဲ့တဏ္ဍာမှာကိလေသာတရားလေးတွေစင်ကြယ်နေဖို့ဒါရည်ကြည်ပါတယ်ကိလေသာတရားကလေးတွေတစားတစားတရေချင်းတရေချင်းတရေချင်းစင်ကြယ်နေဖို့လိုပါတယ်အဲ့ဒီလိုဖြစ်အောင်ဘုန်းကြီးတို့ပရိသတ်တွေကအစဉ်စဉ်သောကျင့်စဉ်တွေကျင့်ပေးဖို့လိုအပ်ပါတယ်ကိလေသာတရားစင်ကြယ်ခြင်းကိုဝိသုဒ္ဓိလို့ခေါ်တယ်လို့ကိလေသာတရားစင်ကြယ်အောင်ကျင့်နေတဲ့အကျင့်ကိုလည်းပဲခုနဝိသုဒ္ဓိလို့ခေါ်နိုင်တယ်ဝိသုဒ္ဓိလို့ခေါ်တယ်လို့ပြောခဲ့တယ်ဗျเนาะမှန်ပါဗျာအဲ့ဒါကြောင့်ခဏိကိလေသာစင်ကြယ်အောင်ကျင့်ရမယ်ကျင့်စဉ်ဝိသုဒ္ဓိအစဉ်စဉ်စင်ကြယ်အောင်ကျင့်တယ်ကျင့်စဉ်အဲ့ဒီကျင့်စဉ်ကိုကျင့်တဲ့အတွက်မိမိရဲ့တဏ္ဍာမှာအတိကလေးတွေအမြင်ကလေးတွေဘဝကလေးတွေအစဉ်စဉ်စင်ကြယ်ပုံကိုဘုန်းကြီးတို့ပရိသတ်ကိုဘုန်းကြီးကျေးဇူးပြုပေးมาဖြစ်ပါတယ်เนาะမှန်ပါဗျာဒီတော့မြတ်စွာဘုရားသခင်ကရုဏာမြတ်ကြီးလက်ထက်ကအရှင်သာရိပုတ္တံပရိမြတ်ကြီးနဲ့အရှင်မာကုဋ္ဌိကမထေရမြတ်ကြီးတို့အဲ့ဒီဝိသုဒ္ဓိကျင့်စဉ်နဲ့ပတ်သက်ပြီးတော့ဆွေးနွေးတော်မူခဲ့ပူပါတယ်ဘယ်မှာလဲဆိုရင်တော့တာဝတိမြို့မှာပါတာဝတိမြို့မှာဇေတဝန်ကျောင်းရဲ့မဏိမဝေးမှာအန္ဒဝနဆိုတဲ့တောအုပ်တစ်ခုရှိတယ်အဲ့ဒီတောအုပ်ထဲမှာတရားဆွေးနွေးကြတာပါအရှင်သာရိပုတ္တပရိမြတ်ကြီးဆိုတာအလုံးသိကြတဲ့အတိုင်းပဲဘုရားရှင်ကရုဏာမြတ်ကြီးရဲ့လက်ရာတော်ရံဉာဏ်ပညာအရာမှာဣတတရတော်မူတဲ့အကြီးမြတ်ဆုံးသောဉာဏ်ပညာရှိတယ်လို့ဘုရားရှင်ကရုဏာကြီးကိုယ်တိုင်ထုတ်ပေါ်ချီးကျူးခြင်းခံရတဲ့အင်မတန်ထင်ရှားကျော်ကြားတဲ့မထေရမြတ်ကြီးတစ်ပါးပါပဲနော်အာရိမထေရမြတ်ကြီးကမေးလို့အရှင်ပုံနာပေါ့နော်အရှင်ပုံနာ
အရှင်ပုံနာဆိုတဲ့ယဟန္တာမထေရမြတ်ကြီးကဖြေကြားခဲ့ရတာပါအဲ့ဒါကြောင့်မလို့ဒီတရားဆွေးနွေးခန်းဟာအရှင်သာရိပုတ္တံပရိမြတ်ကြီးနဲ့အရှင်ပုံနာမထေရမြတ်ကြီးတို့ရဲ့တရားဆွေးနွေးခန်းလို့အဲ့ဒီလိုတမန်နိုင်ပါတယ်ဘာကြောင့်ရာနဲ့ဆွေးနွေးတယ်လဲဆိုရင်တော့ ဝိသုဒ္ဓိကျင့်စဉ်နဲ့ပတ်သက်တဲ့အကြောင်းအရာကိုဆွေးနွေးကြတာပါအဲ့ဒီလိုဆွေးနွေးခြင်းရဲ့ဆွေးနွေးဖို့ရန်ဖြစ်ပေါ်လာတဲ့အကြောင်းလေးတွေပြန်ပြီးတော့ပြောရမယ်ဆိုရင်မြတ်စွာဘုရားသခင်ကရမ्याကြီးရာဇဂျိုမြို့ဝေလွင့်ရင်ကျောင်းမှာတရင်သုံးတော်မူနေတဲ့အချိန်ကအရှင်ဘုန်းတော်မထေရမြတ်ကြီးက ဖယားရှင်ကရမြတ်ကြီးမွေးဖွားတော်မူတဲ့ကပလုပြည်မှာတရင်သုံးတော်မူပါတယ်အရှင်ပုံနာမထေရမြတ်ကြီးဆိုတာဟာဘုန်းကြီးတို့ပရိသတ်တွေယဉ်ယဉ်နှင်းနှီးသိတဲ့အရှင်အာနန္ဒာအဲ့ဒီအရှင်အာနန္ဒာမထေရမြတ်ကြီးရဲ့ဆရာသမားပေါ့အရှင်အာနန္ဒာမထေရမြတ်ကြီးဟာမြတ်စွာဘုရားတခင်ကရမြတ်ကြီးစီမှာ ရန်ဖြစ်ပေမဲ့လို့လည်းပဲသောတာပန်ဖြစ်တဲ့အခါကျတော့အရှင်မဟာပုံနမထေရမြတ်ကြီးစီမှာတရားနာတရားကျင့်ပြီးတော့သောတာပန်ဖြစ်ခဲ့တာပါအမတ္တထေရှားကြောကြတဲ့ရဟန္တာမထေရမြတ်ကြီးတပါးပါပဲတဏိသောအခါကာလကျတော့အရှင်မဟာပုံနမထေရမြတ်ကြီးက အရှင်မဘုန်းနာမထေရမြတ်ကြီးရဲ့တပည့်တွေကရာဇဂျိုမြို့မှာတရင်သုံးတော်မူတဲ့မြတ်စွာဘုရားသခင်ကရမြတ်ကြီးစီကိုလာပြီးတော့ဖူးမြော်ခေါ်ကြပါတယ်။အဲဒီအခါမှာမြတ်စွာဘုရားသခင်ကရမြတ်ကြီးကအရှင်မဘုန်းနာမထေရမြတ်ကြီးနဲ့ပတ်သက်တဲ့ကောင်းခြင်းကုန်အင်္ဂါတွေသိလဲရပါတယ်။ အဲ့ဒီလိုသိလဲရတဲ့အတွက်ပရိသတ်အလယ်မှာပဲအရှင်မဘုန်းနာမထေရမြတ်ကြီးကိုချီးကျူးစကားဆိုတော်မူလိုက်တယ်။အဲ့ဒီလိုဆိုလိုက်တဲ့အချိန်မှာအရှင်သာရိပုတ္တဗုဒ္ဓဘုရားကြီးလည်းပဲဒီပရိသတ်ထဲမှာပါဝင်နေတာဖြစ်တဲ့အတွက်အရှင်သာရိပုတ္တဗုဒ္ဓဘုရားကြီးကအရှင်မဘုန်းနာမထေရမြတ်ကြီးကိုတွေ့ကျင်မြင်ကျင်စကားပြောကျင်တဲ့ဆန္ဒတွေတစ်ပွားပွားပေါ်လာခဲ့တယ်။နော် ဒါပေမဲ့အဲ့ဒီအချိန်တုန်းကတော့ဆန္ဒတော့မပြေဝခဲ့ဘူး။တောင်းထိမြို့ကိုရောက်တဲ့အခါကျတော့မှအရှင်မဘုန်းနာပရိမြတ်ကြီးကမြတ်စွာဘုရားသခင်ကရမြတ်ကြီးကိုလာပြီးတော့ဖို့မြော်ကြောပါတယ်။အရှင်မောနာပရိမြတ်ကြီးရောက်လာတယ်ဆိုတဲ့သတင်းတန်ဃာတွေရဲ့လောကမှာပြန့်နှံ့သွားတယ်။အဲ့ဒီလိုပြန့်နှံ့သွားတဲ့အခါကျတော့ အရှင်သာရိပုတ္တဗုဒ္ဓဘုရားကြီးလည်းကြားသွားတယ်။ကြားသွားတဲ့ချက်ချင်းပဲမြတ်စွာဘုရားစီကိုကြွလာတာ။အရှင်မဘုန်းနာဗုဒ္ဓဘုရားကြီးနဲ့တွေ့ဖို့အဲ့ဒီလိုကြွလာတဲ့အချိန်မှာအရှင်မဘုန်းနာဗုဒ္ဓဘုရားကြီးကဖျားရှင်ကရမြတ်ကြီးကိုဖူးမြင်ကြတော့ပြီးတဲ့အတွက်အန္တဝနတောအုပ်ထဲမှာတော့ပြီးတော့သမဘဝင်စားတော်မူပါတယ်။ အဲ့ဒီမှာအရှင်သာရိပုတ္တဗုဒ္ဓဘုရားကြီးလည်းပဲအန္တဝနတောအုပ်ကိုဆက်လက်ကြွားပြီးတော့အရှင်မဘုန်းနာမထေရမြတ်ကြီးနဲ့စကားပြောဖို့ကြိုးစားခဲ့ပါတယ်။သမဘဝင်စားတဲ့အချိန်ပြီးလို့တပါးနဲ့တပါးနှုတ်ခွန်းဆက်တာပြီးတော့စကားပြောဆိုကြတဲ့အခါကျတော့ အရှင်သာရိပုတ္တဗုဒ္ဓဘုရားကြီးကအရှင်မဟာပုံနမထေရမြတ်ကြီးကိုမေးပါတယ်ဝိသုဒ္ဓိနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေမေးမြန်းပါတယ်စတင်ပြီးတော့မေးတုံးကတော့ဝိသုဒ္ဓိအကြောင်းကိုမေးတာမဟုတ်ဘူးဗြဟ္မစရိယလို့ခေါ်တဲ့
ပဋိပတ်ခြင်းစဉ်နဲ့ပတ်သက်လို့မေတ္တာမေကုံးပါပဲအရှင်သာရိပုတ္တဗြဟ္မကြီးကဘယ်လိုမေးတယ်လဲဆိုတော့ငါရှင်မဟာဗုဒ္ဓအရှင်ဘုရားဟာမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးမှာဗြဟ္မစရိယလို့ခေါ်တဲ့ခြင်းစဉ်တွေကြီးကြီးစားစားနဲ့ခြင်းနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ် ဘာအတွက်ကျင့်တာတော့ဘာရွယ်ခြင်းနဲ့ကျင့်တာတော့ဒီလိုမေးတာပေါ့အဲ့ဒီတော့ဘာရွယ်ခြင်းနဲ့ကျင့်တာတော့ဆိုတဲ့မေကုံးမှာအရှင်သာရိပုတ္တဗြဟ္မကြီးကဘာထက်မေးတယ်လဲဆိုတော့ဒီဝိသုဒ္ဓိနဲ့ပတ်သက်လို့နံပါတ်1ဖြစ်တဲ့သီလဝိသုဒ္ဓိ ပါဝိတ္တုတိလဲသီလဝိတ္တုတိပေါ့နော်သီလဝိတ္တုတိဖြစ်ဖို့အတွက်အရှင်ဖုရားသာသနာတော်မှာဒီကျင့်တွေကျင့်နေတာလားဒီလိုမေးတာကိုနော်အဲ့ဒီလိုမေးတဲ့အခါကျတော့အရှင်မဟာပုံနာမထေရကြီးက မဟုတ်ပါဘူးတဲ့သီလဝိသုဒ္ဓိအတွက်ကျင့်တာမဟုတ်ပါဘူးတဲ့ဖြေပါတယ်ဒီတော့ဒုတိယမေးတဲ့အရှင်ဘုရားအဲ့ဒီလိုဆိုရင်နံပါတ်2ဖြစ်တဲ့စိတ္တဝိသုဒ္ဓိအတွက်ကျင့်တာလားဒီလိုမေးတယ်အဲ့ဒီတော့မေးတော့လည်းပဲအရှင်မပုံနာမထေရကြီးကဒါလည်းမဟုတ်ပါဘူးတဲ့ဆိုတော့သူ့ရည်ရွယ်ချက်နဲ့မကိုက်ဘူးပေါ့နော် အရှင်မပုံနာမထေရကြီးကသီလဝိသုဒ္ဓိအတွက်ကျင့်တာလည်းမဟုတ်ဘူးစေတဝိသုဒ္ဓိအတွက်ကျင့်တာလည်းမဟုတ်ဘူးနောက်တို့တို့ပြောကြပါစို့ဆက်ပြီးတော့မေးတော့ဒေတိဝိသုဒ္ဓိနံပါတ်3ဒီအတွက်လည်းမဟုတ်ဘူးနံပါတ်4ကိခာဝိတရဏဝိသုဒ္ဓိအတွက်လားဆိုတော့လည်းဒါလည်းမဟုတ်ဘူးနံပါတ်5 မဂ္ဂမဂ္ဂညာဏဒသနဝိသုဒ္ဓိအတွက်ကျင့်တာလားဆိုတော့လေဒါလည်းမဟုတ်ဘူးနံပါတ်6ပဋိပဒညာဏဒသနဝိသုဒ္ဓိအတွက်ကျင့်တာလားဆိုတော့လေမဟုတ်ဘူးနံပါတ်9ညာဏဒသနဝိသုဒ္ဓိအတွက်ကျင့်တာလားဆိုတော့လေမဟုတ်ဘူးတဲ့နော်တခုမှမဟုတ်ဘူးဒါဖြင့်ဘုန်းကြီးတို့ပရိသတ်တွေကဒီနေရာမှာဝိသုဒ္ဓိဆိုတာဘယ်လိုဝိသုဒ္ဓိတွေလဲ တတိယဒိဗယ်လေးတွေသိဖို့လိုလာတာပေါ့နော်သီလဝိသုဒ္ဓိဆိုတာသီလစင်ကြယ်ခြင်းကိုဆိုလိုပါတယ်နော်သီလစင်ကြယ်တယ်သီလစင်ကြယ်တဲ့အတွက်ဘာဖြစ်မလဲဆိုတော့တစ်ဖက်ကသီလစင်ကြယ်ရင်တစ်ဖက်ကကိလေသာစင်ကြယ်မယ်သူ့တိုင်းတာနဲ့သူပေါ့လေနော်အဲဒီတော့သီလစင်ကြယ်တာကအကြောင်းကိလေသာစင်ကြယ်တာက အကျိုးကိလေသာစင်ကြယ်စေခြင်းရင်ဒီတိုင်းနေလို့တော့မရဘူးဘာလို့ရမလဲသီလစင်ကြယ်ရအဲ့ဒါမလားအဲ့ဒီတော့ကိလေသာစင်ကြယ်ခြင်းရင်သီလစင်ကြယ်ရမယ်သီလစင်ကြယ်ကြောင့်အကျင့်တွေကျင့်ရမယ်ဒီတော့အရှင်ဖျားအခုကျင့်နေတာကသီလစင်ကြယ်ဖို့ကျင့်နေတာလားဆိုတဲ့အတိပဲပေါ့ဒီလိုမေးတာမလား မဟုတ်ဘူးတဲ့နော်ဒုတိယကပါလေစိတ်ဓာဝိသုဒ္ဓိစိတ္တဝိသုဒ္ဓိဆိုတာဘာစင်ကြယ်တာလဲစိတ်စင်ကြယ်တာစိတ်ကလေးတွေစင်ကြယ်တာစိတ်စင်ကြယ်ရင်ဘာဖြစ်မလဲကိလေသာစင်ကြယ်တယ်နော်အဲ့တော့တစ်ဖက်ကဝိသုဒ္ဓိသည်တစ်ဖက်ကကိလေသာစင်ကြယ်ဖို့အတွက်အကြောင်းတရားတွေပဲအဲ့တော့စိတ်စင်ကြယ်ရင်ကိလေသာစင်ကြယ်မယ် အတိကကဖုန်းကြီးတို့ပရိသတ်တွေပန်းတယ်ရပါလေကိလေသာကိလေသာစင်ကြယ်ပေါ့နိဗ္ဗာန်ဆိုတာကိလေသာစင်ကြယ်မှာနိဗ္ဗာန်ရောက်တာဟုတ်တယ်မလားကိလေသာမစင်ကြယ်ပဲနဲ့နိဗ္ဗာန်မရောက်ဘူးဘလောက်ပဲနိဗ္ဗာန်ကိုလိုချင်ပါတယ်လို့မျှော်ပန်းနေပေမဲ့ကိလေသာစင်ကြယ်အောင်မှမကျင့်နိုင်ဘူးဆိုရင်ဒီပုဂ္ဂိုလ်ဘယ်နည်းနဲ့မှနိဗ္ဗာန်မရောက်ဘူးနော်အဲ့ဒါကြောင့်မို့လို့
Aku poinnya beredar ibu ibadah nariari, cijo sazane cijen joko atau nijare suraha. Bahce macinje, no? Baluce se macinje, adika ga kiri da senjebo. Kiri da senje na inde aje, haudala maupula surago senza. Ada mana? Kocje ni da kiri da senjebo udah acau. Hautala maupula surago senza. Kocje ni da acau, kiri da senjebo maupene. Kiri da dua bo cje ni da soye. Dah mana bi? No? Dan ia pun biaya. Kocje ni da acau, kolong ni da alau jau. Kiri da dia majuopene. Dua dre dua ni baris soye. Amani rawe, mabula. Raja kolong ni dia lawu ye, atain dago. Kolong ni dia lawu ye, magamu, magamu sura ani dago. Panen, atain damle soye. Kiri dah, senje dala, masenje bula. Kiri dah, yo dala, tu dala. Ada mana? Dahane, atain daya mabe. Lautan-lautan ini dah kiri dah kami jawab dua ni dah soye, mana ni dah? Kiri dah jauh dah soye, mana? Tapi kiri dah jauh je, mana jauh jengko? Penyelidik berita dia, pelolok kekam. Koko kole, pelolok kekam le. Tum ya ko kekam bosra datanoh? Ajaran koko ko kekam ya mabo. Hobi agu, tiari lalu lagi le. Tujuh soye ngani sene. Tercucu di dalam kacara. Wibawa nanti jalur di atas lagi jare. Kini dah show dala, mayo bula surago, gogo go, terita ciburo luaran, no? Dama koloni dalungaya, amimu, soyomu, sore adai dago, penyiru berita di tempat baca mabo. Ari itu bapa bapa udah bagus je mana, kiri dah, yau dala, mayau bula seragoh je, no? Kiri dah yau je mayau jengo, bagus je biro akikah mana? Tercucu cepat kori jara, no? Tu ya ni dah dehna, piora soralau dah kaina, bagus je biro akikah dale, siapa boleh, no? Ada mana? Ari lo akikah lo go. Mama lah miro, janau bi mama nai bu, ada mana? Janau bi mama nai bu. Kini dari kisah doa lu, kaya kamu juga ni muiyari biasuri, atai leh piang doa le, si barre. Tapi me, me piang doa le, si barre, no? Agaklah piang doa le me lu di luar, me ni lu miyabu. Piao na le si dalam, mai piao na le si de. Babi lo le lo mera kajarau. Ariya pagoriha. Kili da guda penai ne de. Wadana ne siai ku, ma penai bule. Ada mana? Kili da guro penai ne. Wadana ne siai guro, ma penai bu. Wadhanane siyayko bhepoko jama penaindale soyen phaya pshima penaindale. No? Phaya shankara miyajito di dhale ye kiri dhale bhele wadhanane siyayko le bhele. Chane shindari bodha bhri miyajito shima mokla mati miyajito lo. Yana mati miyajito miya penle ye. Wadhanane siyayko ma penaindale. Kini darah makomula kauna. Tapi me wadana ne segara membenai puno. Teruye senyana londo muiya, adinya iya senyana londo ladi edwe. Tu dai dana tu tu ni dana tu. Atai le yau do, piangnya piang ma boleh no. Poinu berita di rumah be, ngengerunga ane dana aku deji lare ane dha.
ดูมาดูเว็บเอ๋มาบุล่ะถ้าก็ไม่ได้พูดเองก็เปรโลเปียงตัวอะไรล่ะสุดที่เราต้องมาบุกูเย่อดีเนี่ยเนี่ยเส้นเนี่ยนั่นเราเต็มหัวอย่าอายุเอ๋อย่าปางหัวใจเอ๋อย่าเปียงตัวจระมาล่ะเปียงตัวจระถ้าจะมาลุยานุบีวาดนาเนี่ยเสียกูมาเป็นไงบุเนาะ อเมียเชื่อมาปริดาเชื่อมาเส้นยันนั่นลงตัวนั่นทารุตัววาดนาตัวเสียดีเปียงตัวบิลูเทียบีเมะเนาะกวยอาจารย์ตัวเย่วาดนาตัวเย่เสียดีเปียงโบจีปอลาดับปาร์เอเนาะดีรอไม่ได้พูดยาลาเดปกุมยาฮะพยายามกรมยาจีมาเดบ้า วาดนาเนี่ยสิยังกูไม่เป็นไงมูสุรอตุยเอ็มมูยาเบียวสุริกาเลยเบียงตัวอะไรสิเดลูไม่เบียงอะไรเลยไม่ใช่ไหนบุลัยใช่ไหนนะใช่ไหนนะปอนอสุดสุดยัวยัวอเมียเกย์ยาเราเดอันนี้ทามิวตาไปพิจิเนียมเฮตุยเอ็มซาดีอันนี้ทาริกาอัตไลยาวดอ จันทร์ได้ไหมตาลีกูจีบีโร่ที่บอกกูว่ากินได้เป็นเรื่องอะไรก็ว่าอริยาพิเดสระอะไรก็ว่าเราที่เราตัวบีโร่ส่งพิลุไม่ยากบุเนาะอริยาปกูเราไม่อริยาส่งพิลุไม่ยากไหนได้บุสุยอริยาไม่พิเดเรตามาบุรุษเป็นปกุสุยตัวยาวาดนาตัวยาสิยากู อาเกะขัดเดียขามาติดดีตาตาจีเปียงจีมาเปียงมาบ่อะไรลูกมาเปียงลูกเลยเว้ตุ๊ดตันดามากินดีตาไม่ยอมบุลูตัวเปียงลูไม่ยอมบ่นะตัวเปียงลูไม่ยอมบ่อะไรดอกกินได้เรื่อยเรื่อยไม่ยอมบุสระกูพอนี่เราปริดได้ดีกะเปียงส่งมุยากูจีบีดอกอาเกะขัดลูกไม่ยอมบุสุย พากูจีบีดอกแกขำมาเลยแต่เส้นทางบอกว่าเนาะพากูจีบีดอกแกขำมาเลยพากูจีบีดอกแกขำมาเลยส่วนใหญ่กูดีท่าบอกว่ากินได้พิเศษอายุเนี่ยด้วยเรื่องขามาโหรงอ่ะกูสิกะที่อายุนี้เนี่ย ด้วยเสียงดังอ่ะกูเสกเปลือกสีแก่เดลเลยอะกูที่อายุนี้เนี่ยจงเนี่ยขามาที่ลูกเรียนด้วยเนี่ยจงเนี่ยขามากูเสกเปลือกสีเดลเลยใส่ด้วยขันยุจด้วยอดีตเรียนอเมียนด้วยใส่ด้วยเปียงนั่นละไม่เปียงบูลาสุรากูอาชาลูกที่เจนที่ไม่ที่เจนไม่ที่บูกูกูรอเก็บขั้วไม่ที่ไหนบูลาที่ไหนนะ ที่ไหนมาเร่เนาะที่ไหนมาเร่เราว่าพิเศษอายุด้วยโหรงะเราว่าเรื่องบุรุษเพี้ยแค่ตั้งเลยเดี๋ยวอาเมทเอาเข็นงะเราว่ากินได้เรื่องบุรุษเพี้ยแค่ตั้งเลยอากูเดี๋ยวเราเดี๋ยวอาทุลาเรียข้าจาระเราว่ากินได้เรื่องบุรุษเนื้อตัวตั้งเลยเดี๋ยวเราอาเมทเอาเข็นงะเด็ดที่กินได้เรื่องบลาวมียาตั้งเลยบลาวสวยแล้วนี่จีเกตั้งเลยอากู เดี๋ยวเราอาทุลาเรียกขามาอะไรสวยดีมาบอกพลาวที่ทิ้งทิ้งท่านนี่ตั้งเลยที่สวยดีพลาวที่ยอดตัวตั้งเลยก็บอกว่ากูอาแก่แค่ยันดอกไม่ยันไหนบุลัยยันไหนละอะไรกูจีบีดอกกินได้เรื่อยเรื่อยที่สวยเรื่อยเรื่อยลูกกูกูกูเจ้าชาลูยาเย่ แต่เดียอาทุดาฮะที่เดียอาทุชินจาวก็ยังสิ่งที่วิโดดีพิเศษสระกูกูกูได้ละขยามมาเบ้มาบุล่ะแต่เนี่ยพี่พี่บอกมาส่วนนี้เดียอาทุดาเดียเกย์เนี่ยบ่มาบุล่ะเดียเกย์เนี่ยเดียตีเดียเกย์เนี่ยเดียตีเดียตราบพี่บอกอะไรสระอากูน่าพี่บอกตัวลู เด็ดที่พิเศษอายุเนี่ยด้วยเรื่องขามาเด็ดที่เอพี่เนี่ยตัวอะไร
တဏှာဖြစ်เสียအယုံနဲ့တွေ့တဲ့အခါမှာတဏှာအဖြစ်နေသွားတယ်ဒေါသဖြစ်เสียအယုံနဲ့တွေ့တဲ့အခါမှာဒေါသအဖြစ်နေသွားတယ်သူတိုင်းတာနဲ့သူသောတာပန်မို့လို့တဂရကံမို့လို့ဖြစ်တယ်ပဲဆိုအောင်တော့ဟိုတုန်းကလို့ခိုက်ခိုက်မာမာဆော့ဆော့လန်းလန်းကြီးမဖြစ်တော့ ဟိုတော့ကလို့ဖြစ်ကြမရှိတော့ဟုတ်တယ်မလားဟိုတော့ကလို့မပြီးနိုင်မစီးနိုင်မဟုတ်တော့စိတ်ထဲမှာအကြိတ်ခဲမဖြစ်တော့ဖြေနိုင်သွားတယ်ဟုတ်တယ်မလားဒါကအသိနဲ့ဖြေတာမဟုတ်ဘူးနော်ဉာဏ်နဲ့ဖြေတာဉာဏ်နဲ့ဖြေတာအဲ့ဒါလို့ဆိုလို့ရှိရင်ကိုတရားအထုတ်ခြင်းရဲ့လုံငန်းဟာအကျိုးတရားမှု မရှိဘူးပြောမလားရှိတယ်ပြောမလားရှိတယ်ပြောမှာပဲเนาะလုံးဝအကျိုးမရှိတာတော့မဟုတ်ဘူးတချို့တချို့ပြောတယ်လေဟာဒီပုဂ္ဂိုလ်ကတရားသာအထုတ်နေတာဘာမှလည်းမထူးပါဘူးမထူးပါဘူးဆိုတာသူ့အမြင်ကိုမှန်ပါဗျာเนาะကာယကံဝစီကံကြည့်ပြီးတော့အမှုရာတွေပြောဆိုတွေကြည့်ပြီးတော့မထူးပါဘူးထင်ရပေမဲ့စိတ်ဓာတ်ကတော့ သူများအကက်ခတ်လို့မရဘူးကိုကိုယ်ကိုယ်တိုင်ကအကက်ခတ်လို့ရပါတယ်စိတ်ဓာတ်တွေပြောင်းသလားမပြောင်းဘူးလားဆိုတာကိုအခြားပုဂ္ဂိုလ်ကက်ခတ်လို့မရနိုင်ပါဘူးကိုကိုယ်တိုင်အကက်ခတ်လို့ရပါတယ်အဲ့ဒါလို့ပြောင်းသွားရင်တရားထုတ်ခြင်းရဲ့အကျိုးတရားမှုမရှိလို့လားရှိလို့လားရှိလို့ပါเนาะတစ်ဖက်ကတရားနည်းနည်းကင်းရင်တစ်ဖက်ကနည်းနည်းပြောင်းတယ်တစ်ဖက်က တရားများများကင်းရင်တစ်ဖက်ကများများကြီးပြောင်းသွားတာပဲเนาะဖွင့်ကြည့်တော့ဗာသီစရတုတ်တံမှာမြတ်စွာဘုရားသခင်ကတော့မြတ်ကြီးကဘာနဲ့ဥပမာပေးပြီးတော့ဟောထားတယ်လဲဆိုရင်လက်သမားတွေရှေ့တုန်းကကြိုက်နဲ့လက်ရိုက်ဒုတ်ပေါ့เนาะရှေ့တုန်းကတော့ဆောက်တို့ဘာတို့နဲ့ဟလာဆောက်တို့ဘာတို့ကိုတစ်ဖက်ကလက်ရိုက်တုံးနဲ့ ရိုက်ပြီးတော့သစ်သားတွေဖြတ်တာတောက်တာရွေးတာလိုရတာကိုနော်အဲ့ဒီလိုလုပ်တဲ့အခါကျတော့ဘယ်ဘက်ကဆောက်တို့ဒါတို့စသည်ဖြင့်စူးတို့ကင်ပြီးတော့ညာဘက်လက်နဲ့လက်ရိုက်ဒုတ်ကိုကင်ပြီးတော့ရိုက်ရတာတထောက်ထောက်နဲ့နေ့စဉ်နေ့တူတူကရိုက်နေရတာအဲ့ဒီလိုရိုက်တဲ့အခါကျတော့ညာဘက်လက်နဲ့တင်းတင်းလေးဆုပ်ပြီးတော့အားနဲ့မန်နဲ့ရိုက်ရတာဖြစ်တဲ့အတွက် ချလာတဲ့အခါကျတော့လက်ရိုက်ဒုတ်ရဲ့သစ်သားအယိုးမှာလက်ရာလေးထင်လာတယ်နော်လက်ရာလေးထင်လာရကနေဘာဖြစ်လာလဲအချိုင်လေးဖြစ်လာတယ်ဟုတ်တယ်မလားတနေ့ဘလောက်ချိုင်အဲ့ဒီလက်ကင်ဒုတ်မှာလက်ရာကလေးတနေ့ဘလောက်ထင်သွားသလဲ ပြောနိုင်မှာပေါ့ပြောနိုင်လားပြောနိုင်ပါဘူးဗျာတလကြာရင်ရောပြောနိုင်ပါဘူးဗျာမပြောနိုင်သေးဘူးဟုတ်တယ်မလားမှန်ပါဗျာမပြောနိုင်ရင်သာနေရမယ်ထင်တာတော့အမှန်ပဲမှန်ပါဗျာကြာလာတဲ့အခါကျတော့ကြည့်လိုက်တော့အဲ့ဒီမှာလက်ရာလေးထင်နေတယ်တဖြည်းဖြည်းနဲ့ခြိုက်လာတယ်မဟုတ်ဘူးလားမှန်ပါဗျာတနေ့ဘလောက်တနေ့ကိုဘလောက်ထင်သွားသလဲတနေ့ကိုဘလောက်ခြိုက်သွားသလဲမသိဘူး ကြာလာရင်တော့ခြိုက်သွားတာမှန်ပါဗျာမှန်ပါဗျာမဟုတ်ဘူးလားမှန်ပါဗျာအမှန်ပဲမဟုတ်ဘူးလားမှန်ပါဗျာအဲ့ဒီလိုပဲဘုန်းကြီးတို့ပရိသတ်တွေလည်းတရားရှုနေတဲ့အခါမှာဟာတို့တရားသာရှုနေတာဘာမှလည်းမထူးပါဘူးအခုတတိတောတာပန်လည်းမဖြစ်သေးဘူးတဂရကံလည်းမဖြစ်သေးဘူးဟာဘသူကတော့ဝေဒနာကြော်သွားပြီဟာဘလူကတော့တောတာပန်ဖြစ်နေပြီတို့ဘာမှလည်းမဖြစ်သေးဘူး အာမငယ်ပါနဲ့နော်အာမငယ်ပါနဲ့သောတာပန်သကရာကံဆိုတာဆိုင်းဘုတ်ဟုတ်တယ်မလားပါပါဗျာဘလူကသောတာပန်ဘလူကသကရာကံဆိုတာဘာလဲဆိုင်းဘုတ်ပါဆိုင်းဘုတ်ကအဓိကလားဉာဏ်စဉ်ကအဓိကဉာဏ်ကင်းရင်အတိကင်းရင်တစ်ဖက်ကကိဋ္တိတာရောတာပဲပါပါဗျာဖွင့်တော်ပရိသတ်တွေကကဲပြောသားမအောင်ဉာဏ်ကိုမက်တာလား ကိဋ္တိတာရော့ခြင်းကိုကြိုက်တာလား ကိဋ္တိတာရော့ခြင်းပါဗျာ
Daga di marin biorago. Mabula. Dabi me. Jedari malai mejilaya. Banyan lo jeno, banyan lo jeno, banyan lo jeno. Nyan jau me bioni jarabe. Mabula. Toda ba pijeno, daga raga pijeno. Dino be lai ni jarabe. No? Adi jedani ye. Do. Toda ba la me pipu. Ho jeda garo. Panayene toda ba pijeno. Lo bui malu biore. Daja. Hari madu tua biro dia tanya jila om. Palu jenol eh, toda bahasa jenol. Hada mana? Toda palu jenol, nyan lu jenol, no? Ah, tuara penya jawbi, tuara penya jawbi, tuara penya jawbi. Nyan jaw mai biar ni jara be. Mau bula? Adika ka, nyan ga adika mau bu, no? Widodi pibu ka adika. Bahari widodi pi amale, kini dari widodi pi to ama, kini dari sinje boga dika, no? Banyak ya ya maya ya, toda ba pi da ma pi da da da, ada mana? Adika kapale, kini da, show to apa adika be, kogo kogo keka, kogo kogo donda, lograne duire kama kini da pi naine, lograne duire kama. Horonga anita ne, aku anita. Madhu surago, gogo go, tapo pao ye, ta cina lu ya babi. Paluga ma doda balu sai mu soso e, ma soso e kisa misibu. No? Kupa taku cina lai ba, oh, diya thai na ju si de, adi liri du de, adi du de du e, tepeka kiri ta bu liri yo de. Kiri ta, Sore apu yojen lu, dia tanya mana? Kini dah sore apu yoro papi mana? Kini dah apu yoraga, tamuri ada satira, mau bula? Tamuri ada satraga ajaung, ajaung tamuri ada satiye, papi mana? Ajo doga ada satnye me, doka nye me, no? Kini dah tayma doka nye na. Nyanga mega tisa, nyanga bale? Kita dah tinaga, tamu dia tisa tira, mau bula? Tamu dia tisa tira, doga tisa nyina, no? Hari lo, kota nama nyanya atainda, saya gayung lo, adi gliya doaya. Kini daya daya saya gayung lo, menyebut aja, jodoh mabo. Kini daya daya saya gayung lo, jodoh aye, doka ye daya, pulau muye daya, toka peridiwa sura, doka miozong ye daya, saya gayung, jodoh mabo, mabula. Pulau muri jora, ni ada bermula. Pulau Muri Yodhara di? Nyeida. Nyeida. Nyeida di Neiba me. Mabula. Neiba asikara bhechenja ma yamale yanombi nyeima neiba lu kore. Mabula. Yanombi nyeina neiba bo. Dabi me seya gaino lo nyeina gube. Neiba yata bawa seya gaino lo do. Makansaya bula kansaya. Nibbana ma bhyonai bhima tuya tabhava radha guru kansaru ya bhabi. Ma bula? Nibbana, nibbana suraha. Miasabhyata kankara miyaji sabhira horonga nibbana maho bhabu. Palu hale. Miasabhya Paramahansa hara bhetauta le? Dhammasaka bodhana dhauta, hara mala? Ari dhauta ma miasabhya palu hoge le? Nibbana lu hoge dhala? Mahabhu, palu hoge le? Nirora lu hoge le? Palu hoge le? Tisa liva hara mala? Pa tisa le? Nirora tisa li? No?
Ari nirodha disa devi neiba me. Mogula. Neiba sraga nyeina. Nirodha sraga chota. Choma nyeina. Macho ye? Manyebu. No? Pari choto. Dokari choto. Pari choto? Dokari choto sraga. Did any loda doga mchobu? Kilida choma. Dokha choma. Adamala. Kirida daima, dokha nyema. Kirida choma, dokha chota. No? Arido. Kirida choame, choa loame. Agupoino brida de agulonida, kirida chopo lonida. No? Papilo ro, dokha chochenu. Dokha chota go neighbor lukora. Sishin leave, no? A neighbor drabluhale, a jerewe. ชอบပြောလေအကျည်ကြီးပြောလို့ရတာပေါ့ဒါပေမဲ့တော်တော်ချင်းချင်းပြောရင်တော့ချုပ်သွားတာနေပါမယ်ဘာချုပ်တာလဲမေးတော့ဒုက္ခတွေချုပ်တာဒုက္ခချုပ်အောင်လုပ်ဖို့တရားကအရင်ဆုံးဘာချုပ်အောင်လုပ်ရမှာလဲကိလေသာချုပ်အောင်လုပ်ရမယ်ဒီလိုမဟုတ်လားကိလေသာချုပ်မှဒုက္ခချုပ်တယ်ကိလေသာမချုပ်ရင်ဒုက္ခမချုပ်ဘူးကိလေသာချုပ်ဖို့တရားကသူ့လိုလိုချုပ်ပါမလား ကလေးသာချုံအောင်ဘယ်လိုလုပ်ရမလဲမဂ်ကင်ကိုပွားယူရမယ်ဒီလိုမဟုတ်လားမဂ်ကင်ကိုပွားယူရမယ်ဓမ္မစကားပေါ်ရနာသုဒ္ဓမာမဂ်ကင်ရှင်းပါဟောထားတယ်မဟုတ်လားအဲ့ဒီရှင်းပါတယ်မှာအဓိကကပါလဲတမာဒိဋ္ဌိတမာဒိဋ္ဌိဆိုတာဉာဏ်အဲ့ဒီဉာဏ်ကိုပွားယူရမယ်နော်ဉာဏ်ဖြစ်အောင်ကြိုးစားယူရမယ်ဒီလိုမဟုတ်လားဉာဏ်နေများများကြီးဖြစ်အောင်ကြိုးစားယူရမယ်ဒီတော့ ညာကိမညာစရာပါဠိမြန်မာလို့ပြန်တော့အတိအတိအတိနော်အတိအတိလေးတွေမြန်မာတဲ့မြန်မာလားမနော်အဲ့ဒီအတိကပါဠိလိုသံမာလို့ပြောထားတဲ့အတွက်ရိုးရိုးအတိလားမှန်ကန်တဲ့အတိလားမှန်ကန်တဲ့အတိဆိုတာတဲ့နော်အမှန်ကို သိတယ်အသိဒီလိုလေးစဉ်းစားလိုက်ပါဘာကိုသိတဲ့အသိလဲသံမာကိုသိတဲ့အသိပါဗျာအမှန်ကိုသိတဲ့အသိအမှန်ကိုသိတဲ့အသိဆိုတော့သူကပြောကြတဲ့ကသံမာဒိဋ္ဌိအမှန်ကိုသိတဲ့အသိဒီလိုပြောတာကိုဒီတော့မင်းတို့သံမာဒိဋ္ဌိအမှန်သိတဲ့အသိဖြစ်အောင်ကြိုးစားကြအမှန်သိတဲ့အသိ ရအောင်ကြိုးစားကြအဲ့ဒီလိုခိုင်းကြဲကစဉ်းစားကြည့်ပါနော်ငကုကတည်ထားတဲ့အသည့်တွေမမှန်ဘူးဆိုတဲ့အတိတ်ပဲမရောက်ဘူးလားရောက်အခုဘုန်းကြီးတို့ပရိသတ်တွေမှာအတိမရှိဘူးလားရှိလားရှိပါဗျာဒီအသည့်ဟာမြတ်စွာဘုရားကတော့မမှန်ဘူးတဲ့မဟုတ်ဘူးလားပရိသတ်သမုပ္ပါဒ်တရားတော်မှာမိမိတို့ရဲ့တန်တမ်းမှာလက်ပတ်နေတဲ့တရားတွေကိုကြည့်လိုက်မယ်ဆိုရင် အစာဆုံးတရားဒီအဝိဇ္ဇာပဲအဝိဇ္ဇာဆိုတာအမှန်မသိတဲ့သဘောပဲမှန်ပါဗျာမှန်ဘူးလားဒါတော့ဟောဒီဘဝကိုတိဆောက်ထားတာဟာနော်အဝိဇ္ဇာကိုအခြေခံပြီးတော့တိဆောက်ထားတာအဝိဇ္ဇာကိုအခြေခံပြီးတော့တိဆောက်ထားတဲ့ဘဝဖြစ်တဲ့အတွက်ဖွင့်တော်ပရိသတ်တွေအမှန်သိနဲ့တိဆောက်တာလားအမှန်သိနဲ့တိဆောက်တာလားအမှန်သိနဲ့တိဆောက်တာဒါကြောင့်မလို့နော် မြတ်စွာဘုရားဟောတဲ့တရားကိုသာမနာဘူးဆိုရင်မြတ်စွာဘုရားဟောတဲ့တရားအတိုင်းသာမကျင့်ဘူးဆိုရင်တသက်လုံးဘရောမအမှန်သိမဖြစ်ဘူးတသန္တရာလုံးဘရောမအမှန်သိမဖြစ်ဘူးဟုတ်တယ်မလားအဲ့ဒါကြောင့်အမှန်သိဖြစ်အောင်ဘယ်လိုလုပ်ရမလဲမြတ်စွာဘုရားဟောတဲ့တရားနာရမယ်မြတ်စွာဘုရားဟောတဲ့အသည့်ဟောတဲ့တရားအတိုင်းကျင့်ဒုဝေဟေတုဒုဝေပစ္စယ တာဝကတ္တသမ္မာဒိဋ္ဌိယဥပါဒါယပရာဒေါသကောသောသစ္စာနုတန္တိအစ္ဆတင်္စသမ္မာမနတိကာရောတဲ့တာဝကတ္တသမ္မာဒိဋ္ဌိယဥပါဒါယဖျားရှင်ရဲ့စကားကိုနားထောင်ပြီးတော့ဖျားရှင်ခန့်တဲ့အတိုင်းလုံနေပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာအမှန်သိတဲ့အသည့်ရှိဖို့ကြိုးစားရမယ်
အဲ့ဒီမှန်သေးတဲ့အသေးဖြစ်အောင်ကြိုးစားကြတော့မယ်ဆိုရင်အမှန်သေးတဲ့အသေးကတမ္မာဒိဋ္ဌိအဲ့ဒီတမ္မာဒိဋ္ဌိဖြစ်အောင်ကြိုးစားကြတော့မယ်ဆိုရင်ကြိုးစားဖို့ကြိုးစားနည်းနှမျိုးရှိတယ်နံပါတ်၁ကပရာဒေါသခေါ်သောသစ္စာနုတ္တန္တိဖျားရှင်ဟောထားတဲ့တရားတော်တွေကိုအခုလိုပြန်ပြီးတော့ဟောတဲ့ပုဂ္ဂိုလ်တွေစီကနေပြီးတော့ နာယူပါနော်ကိုယ့်ဘာသာကိုထိုင်စဉ်းစားနေလို့တော့မရဘူးပါပါဗျာအာစိတ်ကောင်းမွင့်ရင်ပြီးတာပဲကိုယ့်ဘာသာကိုစိတ်ကောင်းမွင့်ရင်လုံလောက်ပြီမလုံလောက်ပါဘူးနော်ပါပါဗျာကိုယ့်ဘာသာကိုယ်ဆိုတဲ့စကလုံးကိုကမှားနေတယ်ဟုတ်တယ်မလားပါပါဗျာဘယ်ဆရာကြီးမှနေခံစရာမလိုပါဘူးဆိုရင်မှားတာပြီမှားတာပြီ စာကဘယ်လိုဆိုတော့ပရာဒေါသခေါ်သောသစ္စာနုတ္တန္တိနှစ်ချက်ဒီလိုဆိုထားတယ်ပရာဒေါသခေါ်သောဆိုတာဘာပြောတာလဲဆိုတော့ဒီသစ္စာတရားနဲ့ပတ်သက်လို့အမှန်တရားနဲ့ပတ်သက်လို့ဟောနေပြောနေတဲ့ပုဂ္ဂိုလ်ဒီစီကနေနေယူပြီးတော့နေခံတပက်ခံပြီးတော့လေ့လာပါဒီလိုပြောတယ်နော်ပါပါဗျာဘယ်သူစီမှနေမယူနေမခံလို့မရဘူး ဘုသူကမှဆရာမတင်ခြင်းလို့မရဘူးတင်တော့တင်ရတာပဲเนาะအဲ့ဒီလိုနေခံပြီးတော့တရားနာပါဗာတရားတွေနာရမှာလဲသစ္စာတရားသစ္စာနုတ္တန္တိသစ္စာတရားသစ္စာတရားဆိုတာအမှန်တရားဘာဖြစ်လို့တော့အခုဘုန်းကြီးတို့ပရိသတ်တွေသိအောင်လုံနေတာကအမှန်တရားကိုသိအောင်လုံနေတာအမှန်တရားကိုသိအောင်လုံနေတာဖြစ်တဲ့အတွက်အဲ့ဒီအမှန်တရားနဲ့ပတ်သက်တဲ့တရားတွေကိုများများကြီး နာကြားပေးဖို့လိုပါတယ်เนาะနောက်တစ်ခါဒုတိယဘာပြောလဲအစ္စတင်္စသမ္မာမနတိကာရောအဲ့ဒီလိုသိအောင်ကြိုးစားပြီးပြီဆိုရင်ဆင်ញံနှလုံးသွင်းပေးပါညာလေးနဲ့ကြည့်ပေးပါကြည့်တော့ဘယ်သွားကြည့်မလဲအစ္စတင်္စမိမိခန္ဓာကိုကြည့်သရဘခန္ဓာတွေလိုက်မကြည့်နဲ့မဟုတ်ဘူးလားသရဘခန္ဓာတွေလိုက်မကြည့်နဲ့ကိုယ်ခန္ဓာဘက်ကိုကြည့်เนาะ အစ္စတင်္စအစ္စတဆိုတာကအတွင်းအတွင်းတော်မှာပဲအခုလောလောဆယ်ပေါ်စဲဖြစ်တဲ့ယုံနာကိုကြည့်နော်အတိတ်ကိုလည်းပြန်မကြည့်နဲ့အနာဂတ်ကိုလည်းမျှော်မကြည့်နဲ့ဘာကိုကြည့်မလဲပစ္စုပ္ပန်မှာပေါ်စဲဖြစ်တဲ့ယုံနာကိုကြည့်ပစ္စုပ္ပန်မှာပေါ်စဲဖြစ်တဲ့ယုံနာကိုမြင်မှအသိမှပစ္စခအသိလို့ခေါ်တယ် မျက်မှောက်အသိလို့ခေါ်တယ်เนาะမျက်မှောက်အသိဆိုတာဘာပြောတာလဲဆိုတော့မျက်ဝါးထင်ထင်ကိုယ်ကိုယ်တိုင်သိတဲ့အသိမှန်ဘူးလားအတိတ်ဒီအနာဂတ်တွေကိုမျှော်ပြီးတော့မှန်ပြီးတော့သိတယ်ဆိုတာကမှန်စပြီးတော့သိတဲ့အသိအနုမာနအသိလောလောဆယ်ပေါ်စဲဖြစ်တဲ့ပြစ္ဆုတ်ပံခန္ဓာကိုသိမှပြစ္စကအသိမျက်ဝါးထင်ထင်သိတဲ့အသိကိုယ်ကိုယ်တိုင်ဘွားကနေမြင်လိုက်တဲ့အမြင် အဲ့ဒီအမြင်မျိုးဖြစ်အောင်ကြိုးစားဓမ္မတမ္မာဒိဋ္ဌိဖြစ်မယ်မဟုတ်ဘူးလားအဲ့ဒါကြောင့်မလို့ခုနပြောသလိုမိမိတို့တသံတရာလုံးမှာနေခဲ့ရတာဒီအမှန်သိနဲ့နေခဲ့ရတာလားအမှားသိနဲ့နေခဲ့ရတာလားအမှားသိနဲ့နေခဲ့ရတာလားအဲ့ဒါကြောင့်မလို့ယနေ့ဘာသိအောင်ကြိုးစားမလဲအမှန်သိဖြစ်အောင်ကြိုးစားရမယ်နော်အမှန်သိလေးနည်းနည်းလေးသိရင်ကိရိတာနည်းနည်းရော့ကိရိတာ ရော့တာဒီကိရိတာနည်းနည်းရော့ရင်ဒုက္ခနည်းနည်းချုပ်ဟုတ်တယ်မလားဒါအမှန်သိတာကဘာလဲဘာမက်ခင်လဲဘာမက်တုံးအဲဘာသစ္စာတုံးမက်ကသစ္စာဟုတ်ပြီနော်အမှန်သိတာကဘာသစ္စာတုံးမက်ကသစ္စာကိရိတာတွေရော့သွားတာကဘာသစ္စာသိတာလဲ သမုဒိယသစ္စာသိတာဒုက္ခတွေချုပ်သွားတာကဘာသစ္စာချုပ်တာလဲဒုက္ခသစ္စာချုပ်တာဒုက္ခသစ္စာချုပ်ရင်ဘာသစ္စာပေါ်မလဲနိရောဓသစ္စာပေါ်တယ်နော်အဲ့ဒီနည်းနဲ့လောက်ရမယ်လုပ်ငန်းစဉ်ကိုမြတ်စွာဘုရားကဓမ္မစကပောဒနာတုတ်တာမှာဟောခဲ့တယ်မဟုတ်လားအဲ့ဒါကြောင့်မလို့ဘာချုပ်အောင်လုပ်နေတာလဲဒုက္ခချုပ်အောင်လုပ်နေတာဒုက္ခချုပ်ဖို့အတွက်ဘာချုပ်ဖို့လိုလဲကိရိတာချုပ်ဖို့လိုတယ်
Papsha bolole, atigiliri, nyaliri, shini bolole. Adamala. Araja janipo no bridariga. Atigiliri shiolo. Atishi, kilidaliri, the pibine, yodorabe. Tanego gilida balao yomale, mabionambu. Adamala. Hori di araba magilida balao yomale, mabionambu. No, mabionambu. Tarigo taidalo, meow. Tabi me, kini da garo. Longwa me yabula mido, diludom hobu yoro yore, no? Did the chaja yo the one and the ball? Kana the ball, Tama the ball, this are the body guda. Lele baba. Not on like bido, Kana go let the chaja. Jibude, jimide, so ye. Kini da lady, to dine at dudo. Yoma, deja bare. Mayabuzra hogo mobu. Pane, tinda male, sura, guna biodalo. Giddy that pin nide, ayone, do it a kama. Horonga, di ayone, do ye. Godanama, palao ti. Matina, madina, picket the lay. Diggity that if allowed to picket the lay. No? Toga bridio aburi, palao ti, talong get the lay. Ago? Dilo ayone dwe de kama doga bridiwa abude, palau yo de le, dagu chi bido. Poino brida diga, godanama, giri da lidi do, tighten the law, yoni bi sura, ake kalum yabuda yara. Arajamolo, a banya yabu, banya yabu, banya yabu, daga, long as in a lu abare, lu alule, pio bare, tabi mele, era gadiga mo babu. Toda my pupil, the graga and pupils rale. Dale, Lua Bare, Lua Lule, Segare Tepioa Bare, Davime, Dale Diga Mobu, Adiga Gavale, Grida Yobu, Grida Yoma Doka, Nyame, Abu Nyame, Adamola, Gane, Lua Niraga, Abu Nyamuwe, Mabula, Balabe, Senya, Senya, Balabe, Chana, Chanda, No, Senya, Chana, Jeha, Grida Abu Nyamu, Udwe, Trumatane Mabu. Mabula Baluna Balugama done in the lay Nyangama done in Athigama done in Athima Shilo got a giddy da Bunyango Manyabu. Giddy da Manyay and a doka nyamala Manyango Manyabu. Adamala Arajamolo di lady Miamiaji yao Josabo Yijibare. No Arajamolo Guna Bambioba man. The pega widow di Pion Josare Soradi. Pa Pion, Pa Adwet, Josani Dale, Mido, Gili Dale, Nyambo Adwet, Josani Daba. Adamala Araja Widori Jizin, the Gili da Nyanjau, Jizin, Pide Adwet, this son in a bureau Badisale Megadisava Badisavale Megadisa Dilamala Megadisa Soro Kuna. Shendari Buddha Primajika made a lay without it to Kubi to Kutu Kubi to Ku, Ari without the Shepu Dwe, Ari without the Yabu Dwe, Jenala made all. Shema Bonamri Magica Babiole Mobabu, no? To Lojinaga, Mega this Sago Lojinala, Nidora this Sago Lojinala Nidora this Sago Lojina. Hadamola Point of Brida Dinero. The Mubshin in Abono, Point of Brida Riga, Totaban Pichine, Tagragan Pichine, Panyani Yajine, Tiramola, Nyandra Badisale, Megadisa, no? Agu Shima Bonam Rimajiga, Megadisa go Lujanala, Niroda disa Lujanala, Niroda disa go Lujana, Adiga Galebe, Badisa ya on Josa Yamale. Nidora this are young Josa Yamabe. Nidora this other chota. Paricho le doga richota. Doga chote soda kilida choma. Doga chota. Dajo kilida choche adigabe. Kilida yo dojeha adigabe. Kilida cho ye doga chote. Doga cho ye nepa. Sore nidora this are pite. No? Arajo. Shinari Buddha Primajika Pure Shimia
Tila widori dua jenah lah zara lah mabu. Teri widori dua jenah lah zara lah mabu. Widori konamya kaulung biolai dolai be mabu. Tapi sebaya di dalam rama di jenis ini dah. Bahadwa jenis dah orang lu. Mereka kajara nipan dua jenah. Ha. Apa ya ni? Ada mula. Nipan dua jenah. Nipan lu jenah jenah no. Nipan lu jenah jenah. Nipan dah umah be. Sema bona beri majika. Yo yo nipan mau debu. Perinipan ada. Ada mula. Perinipan. Anupada perinipan. Anupada suraga. Ubaraniya lomwa lalam mamira niya. No? Ubaraniya re lomwa lalam mamira niya. Perinipan adra apibay nyayna. Dila mula. Dila. Agune soja bazo bhoino brindade toda bhamshade. Nipan miya bula. Nipan mamira mula miya la. Miya ne. Dhabi me dikhana goji mishi bula. Sini dire. Dikhana goji sini dire. Arilo khana goji sini dire. Dikhana goji go. Pago tadwalu swere pagori ka. Pago tadwalu swane ome. Pago tadwalu swane ye. Dethi ye. Ayong abyu. Khani yare. Tayadama nidade so ye. Tanaya ayong abyu. Makanya bula khanya la. Khani yare. Ademula. Panjiro. Miasabhyataka kromiyaji. Letetau kakala donga. Bekunima. Dema. Leyaya. Pshede. Bekunima. Asyen obala wana. Dilo khobare no. Kali dari makamula kongdala. Kali dari kongdala. Tudanama kali dhamashibu. No. Yehana pshetabhi. Dhabi me. Dikhana goji macamula jani. Jani re. Dikhana goji sini re kajara o. Kilita makene pokori ka dikhana goji go. Kilita ne labiro. Masabula soe ne. Nanda sore. Dekati yao ka. Eri opala ona sore. Yehana. Bekuni maji go. Tanane. Tayata manita ni re. Haramala. Tayadama nidhete tarakari, Mishibula shila. Arilove, Miasabhya dekhen kuramya jilewe, Kilita makamula kaun. Kauni rabe. No? Yana apshini rabe, Phaya apshini rabe. Dabi me, Magani sore, Ponaji. Magani sore, Ponimaji. No? Myoyo namego, Jibiro. Aphe gole magani lo kore, Ame gole magani lo kore, Tami gole, Makani lu kor, ada mana? Biasa biasa dengan kerana miaji ye, biasa biasa dengan kerana miaji ku mialaya dia kajar oh, makani sura ponaji ye, amiema, ha ngademine biza ye no, emada sembi mabe, ngademine life pete bogo, dua bi sobiro, tu mida aziru ku cecen pi kor mana? Dan ada di nama sebula soela. Dana dedi ne swalan zeya pshede khanaji ka shini dhere li. Habula? Dana dedi ne swalan zeya pshede khanaji ka shini dhere. No? Shini dhere dwe abibba nyay mila miro? Mnyay nibu. Mabula? Pejama abibba nyay nale suro. Naso khanda prineba sandoma. Abhibhanyayna. Ada mula. Ada aku. Anupada parinibhanu khobare. No? Dekhana goji sini dire chengdi. Anupada parinibhan. How la? Maudhe babu. Bechengjama. Anupada parinibhan. Pshito. Naso khana parinibhan. Sandwa bire chengjama. Anupada parinibhan. Pshita. Kokorai no yana. Pshito ayin. Kiri dham mishirobu. Upara mishirobu. Dabhi melu lebe. Koya ubara nga manisabhi ma drubaya ubara ye ayam apiu khanyare khana jiro ma piyubula pshena. Dago shibona malulabhu. Mabula. Lawa abhibha nyayne anitamyoko lujende. Lawa abhibha nyayne draga nazo khana pridipa sandware achene go pyoramala. No? Arichini yabodraga lebe poino pridade
กิริดาไม่กงไม่เนี่ยยาวบ้างมั้งล่ะไม่ยาวผู้ฮัลโหลเออกิริดากงยาไหมกิริดากงมากิริดาเต็มมาทุกข์ง่ายไหมเนาะกิริดาเต็มยาวเนี่ยทุกข์ก็กงไม่ง่ายเลยผู้ที่ขณะกูจะชินดีเดียร์อาหารอะไรจุนี่ยาเร่ยี่จงมุจลบียาเร่จริงจริงเงี้ยส่งบียาเร่ฮัลโหลมั้งล่ะดูข่าเราไม่ใช่ผู้ละชินขันได้ดูข่าเรื่องชินดีเดียร์ นอกจากประเด็นแม่สันวาระเช่นจารมาอุบาลันเลยอุบาลัยอายุอภิเษกานี่เลยเจ้าหน้าที่ทุกการมีส่งเลยยิ่งหน้าที่อะไรเช่นนี้มีก็ตุลุจินเลยแต่จำมาลูกเช่นนั้นที่บอกได้เพียงแม้จิกาเช่นพี่ยาตีลาวิโดรีด้วยเจนาลาโมบูเดรีวิโดรีด้วยเจนาลาโมบูวิโดรีคนบ้าด้วยเจนาลาทาร์โมบูวิโดรีสระกาที่ชาลามกัติสระ ตัวโลจินาก็ปฏิสัตย์เลยนิโรธาติสัตย์โลจินานิโรธาติสัตย์โลจินาเนปันด้วยเจน่าฮัลโหลมาละเราเชื่อว่าปฏิสัตย์โนนิพันด้วยเจน่านิพันเอาโยโย่นิพันหัวยาละแต่โลนิพันมีรู้อนุปาดาปรินิพันด้วยเจน่าโลเชื่อมาบุญบริมยจิกะเปลี่ยนบิดอพิจารณาโมกย์บาร์เนาะก็มีดีนี่รอที่เราเนี่ยไปพอนี่เราปฏิบัติ นาลัยปามะนาวนิจามัสสะปิโรจิสุปิยุปิเมแกอาลังตาลุขอลัยจา